2020ခုဇွန်လ12ရက်ရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့နယ်16ရပ်ကွက်ဆေးရုံလမ်းအမှတ်3ခမုံဘူတော်သစင်းမြင့်ဤသာစုတို့ဤတရှိကျမ်းမှာစိတ်ချမ်းသာ၍ဘုရားဆန္ဒပြုဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်ပြုလုပ်ဆောင်ရွက်ကြတဲ့သူတော်မင်္ဂလာအခမ်းအနားအနုမောဒနာဩဝါဒတရားသစ္စာဘုရားဟောကြားတဲ့ဒေသနာတော်ဒီထဲမှာနေ့စဉ်တတိထားပြီးတော့ဘုန်းကြီးတွေပဲဖြစ်ဖြစ်ဒီလိုကြောင်နေပဲဖြစ်ဖြစ်လူတိုင်းလူတိုင်းဟာအာယုန်နဲ့စိတ်နဲ့စုံစည်းပြီးတော့တနေ့တာမှအလုံးလုံးကြရတာဆုံးသစ္စာဘုရားဟောထားတဲ့ဒေသနာတော်ကအဲ့ဒါလိုအာယုန်နဲ့စိတ်စုံစည်းလာတဲ့အခါမှာကောင်းတဲ့အာယုန်လားမကောင်းတဲ့အာယုန်လားလို့ဆိုတာခွဲခြားသိချင်ရမကောင်းတဲ့အာယုံဆိုလို့ရှိရင်အကုသိုလ်တွေဖြစ်ပေါ်လာတတ်တယ်။ကောင်းတဲ့အာယုံဆိုရင်လည်းကုသိုလ်တွေဖြစ်ပေါ်လာတတ်တယ်။သို့သောအဓိကကတော့လူတွေရဲ့တဏ္ဍာမှာစိတ်နေသဘောထားအမတန်မှအရေးကြီး။အာယုံဆိုတာတော့ကောင်းတာလည်းတွေ့မှာပဲမကောင်းတာလည်းတွေ့မှာ။မျက်စိကမြင်ရတဲ့အခါကိုနှစ်သက်စရာအာယုံလည်းမြင်နေမြင်ပဲမုန်တိစရာအာယုံမြင်နေလည်းမြင်နာကကြတာတို့နှာခေါင်းကရှိရတဲ့အနံ့တို့လျှာကထိတွေ့ရတဲ့အရသာတို့ခန္ဓာကိုယ်နဲ့ထိတွေ့တဲ့အထိတွေ့တို့စိတ်ကစိတ်ကူးတဲ့အာယုန်တွေတို့ဆိုအကောင်းဆုံးနှမျိုးဟာနေ့စဉ်လူတိုင်းလူတိုင်းမှာကြုံမှာပဲအဲဒီလိုကြုံလာတဲ့အခါမှာကိုယ်စိတ်ထဲကအာယောနိတောမနတိကာရလို့ဆိုရင်မသိမတဲ့နှလုံးသွင်းမိသွားရင်အကုသိုလ်ဖြစ်ပြန်ယောနိတောနတိကာရလို့ဆိုရဲမမကံကစိတ်တော်ရာနှလုံးသွင်းနိုင်မယ်ဆိုရင်ကုသိုလ်ဖြစ်တယ်တဲ့အဲတော့ယေဇောဗျာကုသိုလ်ဖြစ်အောင်စိတ်ကိုအကုသိုလ်ဖြစ်မဲ့စိတ်တော်ရာအာယုန်တွေကနေပြီးတော့စိတ်ကိုတားမြစ်ပေးရမယ်ဆိုလိုတာကစိတ်ကိုစိတ်တိုင်းမထားရဘူးကိုယ်အနေနဲ့ထိန်းချုပ်မှုလေးလုပ်ပေးရမယ်လို့ဒီလိုပြောတာအဲဒီမှာမနောနိဝရဏစိတ်ကိုတားဆီးပိတ်ဆို့ပေးခြင်းကိုယ်စိတ်ကိုလည်းတားဆီးပိတ်ဆို့ရတယ်မိခင်ဖခင်နေရကိုယ့်ရဲ့သားသမီးတွေဆိုရင်ဟောမတော်သင့်တဲ့နေရာဆိုမတော်နဲ့တားဆီးကြတယ်နော်မလုံးသင့်တဲ့အလို့ဆိုမလုံးနဲ့တားဆီးကြတယ်မပြောသင့်တဲ့စကားဆိုမပြောရဘူးလို့တားဆီးကြပိတ်ပင်ကြအဲ့ဒီလိုပိပင်တားဆီးတာဟာဘာအတွက်ပိပင်တားဆီးပေးရတာတော့ဆိုမသွားတဲ့နေရသွားရင်ဒုက္ခရောက်တယ်မပြောတဲ့စကားပြောမိရင်ဒုက္ခရောက်မယ်မလုပ်တဲ့လုံလုပ်မိရင်ဒုက္ခရောက်မယ်အပြင်ပန်းမှာလူတွေချင်းချင်းပြန်လန်ဆက်သွယ်တဲ့အခါမှာဒီလိုလုပ်ကြတို့တော့ကိုယ်စိတ်ထဲမှာဖြစ်တဲ့မတွေးသင့်တာတို့မကြံစည်သင့်တာတို့ဒီလိုအာယုမျိုးတွေကစိတ်ကိုမလုံနဲ့လို့တားမြစ်မိဖို့ခက်တယ်ပေါ့နော်ဆိုရလို့စိတ်ဆိုးစရာတွေ့ရင်စိတ်ကလည်းဆိုးနေမှာဟာစိတ်ဆိုးမှုဆိုးစရာအာယုံဘဝနေစိတ်ကိုတားမြစ်ပေးရဆက်ပြီးတော့မဆိုးအောင်မဆိုးမိအောင်လဲတားမြစ်ရမယ်ဆိုးနေလို့ရှိရင်လည်းမဆိုးအောင်ထိန်းချုပ်အောင်ဘယ်လိုဆိုးလို့လဲအဲ့တော့ကိုယ်တဏ္ဍာမှာဖြစ်လာတဲ့အာယုံပေါ်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်ရအောင်မာမနတွေမဖြစ်ရအောင်စိတ်ကိုတားဆီးရမယ်လို့တားဆီးတဲ့နေရာရှိတယ်မတားဆီးတဲ့နေရာရှိတယ်စိတ်ဆိုတာအာယုတစ်ခုနဲ့တွေ့ပြီလောဘဖြစ်မယ်ဆိုရင်တားဆီးရမယ်ဒေါသဖြစ်မယ်ဆိုရင်လည်းတားဆီးရမယ်မောဟတွေမာမနတွေဖြစ်မယ်ဆိုရင်တားဆီးရအဲကုသိုလ်ဖြစ်ရင်တော့တားဆီးเสียမလိုဘူးပေါ့နော်အဲဒါကြောင့်မလို့ဒီတုတ်တန်လေးမှာမြတ်စွာဘုရားဟောထားတဲ့စကားပိုက်လေးတွေဟာအများအားမှတ်သားပြီးတော့လိုက်နာသင့်တယ်ဟာတခုကလေးချင်းလေးတစ်ခုလို့ပေါ့မြတ်စွာဘုရားစီနတ်သားတယောက်ကလာပြီးတော့ရှောက်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားသူ့ရဲ့အယူဆကိုတိမှတ်ပြီးတော့ပေးတာပေါ့လေလမ်းချော်နေမှာဆိုသူကတော့အဲ့ဒီနတ်သားကသူပြောချင်တာတော့စိတ်ကိုတားဆီးရမယ်စိတ်ကိုချုပ်တီးရမယ်ဒါပဲပြောတာ
စိတ်ကိုတားမြင်ရမယ်တဲ့ဆိုတော့မြတ်စွာဘုရားကမဟုတ်ဘူးအကုန်လုံးတားမြင်ရမှာမဟုတ်ဘူးဆိုပြီးတော့နတ်တပတ်တော်မနောနိဝရယေတဲ့အားလုံးကအာယုံအလုံးစုံကနေကိုယ်စိတ်ကိုတားမြင်ဖို့မလိုဘူးတဲ့နော်တားမြင်ရမယ်အာယုံကလောဘဖြစ်မယ်ဒေါသဖြစ်မယ်မောဟဖြစ်မယ်အကုသိုလ်တွေဖြစ်မဲ့အာယုံမျိုးဆိုရင်စိတ်ကိုတားမြစ်ပေးရခွင့်မပြုပါဘူးအဲ့ဒီအာယုံမျိုးကိုသွားပြီးတော့အဲ့ဒီအတွေးမျိုးမတွေးမိအောင်ခွင့်မပြုပါဘူးဆရာမြတ်စွာဘုရားကဟောတာနတ်တပတ်တော်မနောနိဝရီစိတ်ကိုအာယုံအလုံးကနေတားမြစ်စရာမလိုဘူးလေမတားမြစ်နဲ့လေနမနောတန်တတ္တမဂ္ဂတံစိတ်ဟာအဲ့ဒီနေရာချုပ်တီးပြရမယ့်အရာမဟုတ်ဘူးတဲ့ဒါဖြင့်ဘယ်လိုနေရာမှာဘယ်လိုနေရာကတားမြစ်ရမှာတော့ဆိုရင်ရတောရတောပါပကံတတော်တတော်နိဝရီမကောင်းမှုအကုသိုလ်တွေပဲဥလဲနေတဲ့စိတ်ကြတော့တားရမယ်တဲ့အဲ့ဒါမိဘတွေကလည်းတားသမီးတွေတားတယ်လေဒီလူနဲ့မပေါင်းနဲ့ဒီမသွားနဲ့ဒီစကားမပြောနဲ့ဒီလိုဟာမျိုးတွေတားကြတယ်အဲ့ဒါလိုတားတယ်လို့ကိုယ်စိတ်ကိုလည်းတားပေးဖို့လိုအပ်တယ်ပေါ့မကောင်းတဲ့အာယုန်တွေမကောင်းတဲ့စိတ်တွေသဘောထားတွေမဖြစ်ရအောင်ကိုယ့်ကိုယ်ကိုတားဆီးပေးရမယ်ဒါဟုတ်ရတောရတောပါပကံအာယုန်တွေကအဟုသူဖြစ်လာမဲ့အာယုန်လောဘအတွေးဒေါသအတွေးမောဟအတွေးတွေနဲ့ပတ်သက်လာတဲ့အာမျိုးစင်စိတ်ကိုတားပါတဲ့မတားပဲမနေပါနဲ့ဒီလိုဆိုလို့ရတယ်အဲ့တော့စိတ်ဟာနေရာတကာချုပ်တီးရမှာမဟုတ်ဘူးချုပ်တီးပေးရမယ့်နေရာမှာချုပ်တီးပေးရမယ်လို့ဆိုအဲ့တော့ကိုယ်စိတ်ထဲမှာစိတ်နှလုံးထဲမှာလောဘတွေလွှမ်းလာတယ်လားဒေါသတွေလွှမ်းတာသလားမောဟတွေလွှမ်းနေသလားမာမာနတွေအိတ်တာတွေမစ္စရိယတွေဖြစ်သလားအဲ့လိုဖြစ်လို့ရှိရင်အဲ့ဒီအာယုံကနေစိတ်ကိုတားဆီးပေးရမယ်အဲ့ဒီအာယုံဘက်ကိုဥလဲမပေးရအောင်ဒါလက်တွေ့ကျင့်သုံးတဲ့အခါမှာအဲ့လိုကျင့်သုံးဖို့လိုအပ်တယ်ပေါ့ဉာဏ်ရှိကမြင်တဲ့အစဉ်အာယုံပေါ်မှာနှစ်သက်စရာအာယုံဖြစ်လို့လောဘဖြစ်ပြီးဆိုလို့ရှိရင်တားဆီးရမယ်မဖြစ်စေရဘူးအဲ့ဒီအာယုံမျိုးကိုနောက်ထပ်သတိထား။ဟောမုံကြီးစရာအာယုံမနစ်သက်စရာအာယုံနဲ့ဆုံတဲ့အခါကျတော့ဒေါသတွေဖြစ်လာတယ်။အဲ့ဒါလည်းတားဆီးပေးရမယ်။ဒီအာယုံနဲ့တွေ့ရင်ဒီစိတ်ဟာလောဘဖြစ်လိုက်ဒေါသဖြစ်လိုက်ဖြစ်နေလို့ရှိရင်အဲ့ဒီအာယုံမျိုးကစိတ်ကိုဆုတ်ခွာရမယ်တားဆီးရမယ်။ဒီလိုဆိုလိုတာပေါ့။ကောင်းတဲ့အာယုံနဲ့တွေ့ရင်တော့မတားဆီးနဲ့သုံးပါမယ်။နာနေမိုးတော့အလင်းရောက်လာလို့ဘုရားကုံတော်ပွားတယ်စိတ်ထဲမှာကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့အကြံအတွေးအကြံတွေဖြစ်လာတယ်ဆိုရင်ကြီးပွားလောင်ပဲလုပ်ပေးရမယ်တွန်းအားပေးရမယ်ဆက်တွေးရမယ်ဒါမျိုးကြတော့ကုသိုလ်လုပ်ဖို့အတွက်အဲအကုသိုလ်အတွေးတွေဝင်လာပြီဆိုရင်တော့အဲ့ဒီစိတ်မျိုးကိုတားပေးရမယ်လို့ဆိုတယ်ဒါကဒီကမ္မထမ်းလုပ်နေတာလဲဓာစီခြင်းတကူပဲသို့တော့ကမ္မထမ်းအလုံးမဟုတ်ဘဲနဲ့ဒါတားရမယ်ဆိုတာရယ်တားပုံတားနည်းရယ်ဒါသိဖို့လိုတာပေါ့နော်ဒါကပ္ပထာအထုတ်နေမှမဟုတ်ဘူးကိုယ့်ရဲ့အတွေးလေးကိုဖြောင်းမတ်အောင်မကောင်းတဲ့အရာတွေကိုမတွေးမိအောင်ကောင်းတဲ့အရာဘက်ကိုဥလဲပြီးတော့တွေးအောင်အဲ့ဒါကိုလေ့ကျင့်လုပ်တာမနေ့အိယာထလို့အသိစိတ်လေးဝင်လာတာနဲ့တပြိုင်နက်တချို့လေ့ကျင့်ထားတာရှိတယ်အဲ့ရဖြတ်ခနဲ့လိုလိုက်တာနဲ့နမောတတငါရွတ်မိအောင်ရွတ်မယ်ဖះကိုစိတ်ထဲအာယုံအရင်ဆုံးရောက်အောင်လုပ်မယ်လို့ဒီလိုလေ့ကျင့်ထားတဲ့ပုဂ္ဂိုလ်တွေဟာအဲ့ရနိုးလို့ချင်းနမောတတဆိုပြီးသားဖြစ်နေတတ်တယ်လေ့ကျင့်ရှင်ဒါကောင်းတဲ့လေ့ကျင့်ပဲအဲ့ဒီနောက်မှာလည်းမြတ်စွာဘုရားဂုဏ်တော်တွေတွေးတော်မယ်တတ္တဝါတွေအားလုံးပေါ်မှာမေတ္တာစိတ်နဲ့တွေးတော်မယ်ဆင်းရဲဒုက္ခရောက်နေတဲ့ပုံမှာကရုဏာနဲ့တွေ့တော်မယ်။အောင်မြင်ကြီးပွားနေတဲ့ပုံကိုယ်တွေကြတော့မုဒိတာနဲ့တွေ့တော်မယ်ဟော။အဲဒီလိုဟာမျိုးကြတော့ခွင့်ပြုထားရမယ်။မကောင်းတဲ့စိတ်နဲ့မနာလိုတဲ့စိတ်တို့ဝန်တိုတဲ့စိတ်တို့သူတစ်ပါးပျက်စီးစေလိုတဲ့စိတ်တို့အဲဒီစိတ်တွေနဲ့ဆိုရင်တော့တားမြစ်ပေးရမယ်လို့ဒီလိုဆိုတာ။ဒါအလေးချင်းတစ်ခုလုပ်တာ။ဒါလည်းပဲအမတန်ထိရောက်တဲ့ဒီလေးချင်းကံတစ်ခုလို့ဒီလိုပြောရမှာပေါ့။အဲ့ဒါကြောင့်မို့ကိုယ်စိတ်လေးကိုကိုဘာကိုအာယုံပြုတ်နေတယ်လဲဘယ်ကိုသွားနေတယ်လဲဆိုတာတတိထားပြီးတော့တာစီဖို့ဆောင်ရှောက်ဖို့လေတဏိတာကာလမှာသူ့ဘဝရလာလို့လူတိုင်းလူတိုင်းဟာနော်နာနေမိုးတော့အလင်းရောက်တာနဲ့တပြိုင်နက်
တုံငန်းကြိုင်တာတွေစကြပြီးလောက်ကြပြီးညအဲ့ရဝင်ဒီထိအောင်ဖြစ်စင်နေမြလှုပ်ရှားပြီးတော့နေကြအဲ့ရဝင်လို့အိပ်ပျော်သွားပြီးဆွေတဲ့နောက်မှာတော့ဘဝင်စိတ်ပဲဖြစ်တယ်ကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လည်းမဖြစ်ဘူးအဲ့ဒါကြတော့ကုသိုလ်အကုသိုလ်တွေကလွတ်နေတဲ့တိတ်ဘွားကကံရဲ့အကျိုးအနေနဲ့ဖြစ်လာတဲ့ဘဝင်စိတ်ပဲအဲ့ဒီချိန်မှာစင်စဲမပြတ်အောင်ဖြစ်နေတယ်အဲနိုးလာတာနဲ့ပတ်သက်လာရင်အတွေးတွေဝင်လာတယ်အဲ့ဒီဝင်လာတဲ့အတွေးဟာအကုသိုလ်အတွေးဆိုရင်ဆက်မတွေးမိဘူးပေါ့ဒီလိုဆိုလို့လားပေါ့ပြောစရာပြောတယ်ဆိုတဲ့စကားလည်းတွေးပြီးမှပြောတာအဲ့တော့တွေးတာကိုတန်ရှင်းစင်ကြယ်အောင်လုပ်လိုက်လို့ရှိရင်ပြောတဲ့စကားလည်းပဲအကောင်းဖြစ်သွားမှာလုပ်တဲ့အမှုကလည်းပဲအကောင်းဖြစ်ဘာလို့လို့ဆိုလူတွေကပြောတော့မယ်လို့လုံးလုံးတော့မယ်လို့ဆိုရင်ရှေးဥစ္စာစိတ်ကူးကြတယ်စိတ်ကူးပြီလို့အဲ့ဒီစိတ်ကူးဟာသူတစ်ပါးကိုနှိမ့်နာစေတတ်တဲ့စိတ်ကူးမျိုးလို့လောဘနဲ့စိတ်ကူးတာမျိုးလို့ဒေါသနဲ့စိတ်ကူးတာမျိုးလို့မာမနာတွေအိတ်တမေစိရိယာတွေလွှမ်းမိုးပြီးစိတ်ကူးတာမျိုးလို့အဲ့ဒီစိတ်ကူးမှုမျိုးမဖြစ်စေရဘူးလို့ဒီလိုဆိုတာအဲ့တော့မြတ်စွာဘုရားကနေ့စဉ်နဲ့ညချက်သုံးဖို့ဆင်ခြင်ဖို့ဆိုတာဗျာသာဆင်းခြင်းနဲ့ဆိုတာကဘလို့လို့ရင်လဲဆင်ခြင်နိုင်တာပဲခီးသွားရင်လဲဆင်ခြင်နိုင်တာပဲဟိုရိတ်တာသွားပြီးကမ္မထမ်းထိုင်မှမဟုတ်ဘူးเนาะကိုယ့်အိမ်မှာနေရင်းနဲ့နေစင်နဲ့မြဘလို့လို့ရင်လဲဆင်ခြင်ရမှာပဲအဲ့တော့အနည်းဆုံးတစ်နေ့တစ်ခါလောက်ဆင်ခြင်မိဖို့လိုအပ်တယ်ကြီးတဲ့ပုံပြီးဆင်ခြင်နိုင်ရင်ကောင်းတယ်သစ္စာပြားကဘလို့ဆင်ခြင်ရမလဲဆိုတဲ့အကြောင်းအရာတစ်ခုကျမ်းတော်တွေကိုဥတီဟောတာဖြစ်ပေမဲ့လို့အားလုံးနဲ့သက်ဆိုင်နေပေါ့ဒါကထံဘူတ္တတမေရတ္တိဝါဝိတိဝတ္တံတိဆင်ញင်ဘုံဆင်ញင်နီးလေးကဘယ်လိုအနေထားနဲ့တနေ့တာဆမကုံဆုံးသွားတယ်လေနေ့တိုင်းလူတွေဟာရက်တည်းကုံဆုံးနေတာကိုဘာလို့နေနေအချိန်ဆိုတာကုံသွားမှာပဲနေရထွက်လာပြီးတော့နေဝင်သွားမှာပဲတနေ့တာကဘယ်လိုပဲဖြစ်ဖြစ်အိတ်နေတဲ့ပုဂ္ဂိုလ်လဲဒီတိုင်းပဲအလုံးလုံးနေတဲ့ပုံကိုလည်းဒီတိုင်းပဲဘယ်သူပဲဖြစ်ဖြစ်ဒီ24နာရီနေ့12နာရီည12နာရီဆိုတာဆို24နာရီအတွင်းမှာအချိန်ဆိုတာတော့ကုန်သွားတာကြီးပဲအဲ့ဒီကုန်သွားတဲ့အချိန်တွေကိုကိုယ့်အကူပြန်ပြီးတော့စစ်ဆေးဖို့လိုအပ်တယ်တဲ့ဘယ်လိုနည်းနဲ့နေ့တွေညတွေငါမှကုန်သွားတာလဲနေ့ကိုစစ်ဆေးကြည့်လားနဲ့စစ်ဆေးကြည့်လဲဘယ်လိုနည်းနဲ့ဒီတလငါကုံသွားတယ်လဲဘယ်လိုနည်းနဲ့ဒီတင့်ကုံသွားတယ်လဲဟောနေစဉ်နေအမြတနေ့တာကာလကိုနေစဉ်နေစဉ်ဆင်ញင်သုံးသပ်သွားမယ်ဆိုရင်တော့အဖြေတစ်ခုကတော့ထွက်လာမှာပဲအဲ့ဒီထွက်ပေါ်လာတဲ့အဖြေကိုကြည့်ပြီးတော့ပြင်းနေတာပြင်ရမှာဒီလိုဆိုလို့လားအဲ့တော့မစင်စားမိဘူးကိုဘဝမှာနေစဉ်နေအမြဘာတွေလုပ်တယ်ဆိုတာမစင်စားမိဘူးဆိုလို့ရှိရင်အချင်းနေမှန်ကိုမသိဘူးမသိသည့်အတွက်ကြောင့်ပြင်ရမယ့်ဟာကိုမပြင်မိဘူးမပြင်ရမယ့်ဟာကိလည်းပြင်မိခြင်းပြင်မိမယ်မလုံးတင်တာကိုလည်းလုံးမိခြင်းလုံးမိလိုက်မယ်လုံးတင်တာကိုမလုံးဖဲနေမိခြင်းလည်းနေမိလိုက်မယ်အဲ့ဒီကြတော့ဘာဖြစ်သွားတော့ဆဲတန်ဖိုးမရှိဘဲနဲ့အချင်းနေကုံဆုံးသွားတယ်လို့ဒီလိုပြောလူဘဝတစ်ခုရလာတာဟာအမတန်မတန်ဖိုးရှိတဲ့ဘဝလို့ပြောတာလူဘဝရာခဲ့တယ်ဆိုတာဘာဖြစ်လို့ရာခဲ့တာပြောတာနော်တချို့ကလူဖြစ်တဲ့လူကြီးတွေကဘာမှတိုးနေလို့လူဘဝရာခဲ့တယ်လို့သိမှထင်ရှားတဲ့လူတွေလည်းရှိတယ်ပေါ့နော်ရာခဲ့တယ်ဆိုတဲ့အဓိပ္ပာယ်ရှုတော့ကဘာတော့ဆိုလူဘဝရာလာလို့ရှိရင်ကုသိုလ်အားလုံးလုံးနိုင်ခွင့်ရှိတယ်လုံးနိုင်တယ်လူတွေကနတ်တွေတည်းလည်းအခွင့်အရေးသာတယ်ကုသိုလ်လုပ်ဖို့ရတယ်အဲ့ဒါကြောင့်မို့လို့လူပုံဟာနတ်တွေဖို့မှာအကောင်းဆုံးပုံလို့ပြောတာစီဝါရေးကောင်းတဲ့နေရာဆိုလို့ရှိရင်လူတွေကသဘောကျတယ်လေအဲ့ဒီတော့နေပညာရေးလည်းကောင်းတယ်စီဝါရေးလည်းကောင်းတယ်ကောင်းတဲ့နေရာကောင်းတဲ့နေရာကိုကောင်းတယ်လို့ဒီလိုသတ်မှတ်ကြတာဘာလို့ကောင်းတော့ဆိုစီဝါရေးလည်းကောင်းတယ်ပညာရေးလည်းကောင်းတယ်ကျမ်းမာရေးလည်းကောင်းတယ်ဆိုအဲ့ဒီအကောင်းကြီးရှိတဲ့နေရာကိုအကောင်းလို့သတ်မှတ်တယ်လို့ပဲလူပုံလူဘဝလူဟာတန်ဖိုးရှိတယ်ရခဲ့တယ်ဆိုတာပါလေလူဘဝရလာပြီဆိုရင်ကုသိုလ်မှန်တယ်လို့လို့ရသွားပြီကိုယ်ကမလုံးမတာနေရောကုသိုလ်လုပ်ခြင်းဒုက္ခမှာအစင်းနဲ့အခြေအနေကောင်းနေရှိတယ်လို့ပြောတာเนาะသီလစောင့်တည်ဦးမလားဌာနကောင်းမှုပြုဦးမလားကမ္မထမ်းဘာဝနာအားထုတ်မလားလူဘဝဟာကုသိုလ်ကောင်းမှုလုပ်ဖို့အစဉ်ပြေဆုံးပဲတဲ့
ဒါဖြင့်နတ်တွေရောကမ္မထာဘာဝနာအထုတ်ဖို့အဆင်ပြေလားမပြေဘူးနတ်တွေချက်နော်သိချမ်းသာတဲ့နတ်တွေကချမ်းသာဒုက္ခရဲ့ဒီအချိန်ထဲမှာနင်းမြောပြီးတော့ကုသိုလ်စိတ်ပေါ်ဖို့ဆိုတာကိုအမှန်တန်ခရင်တယ်သူတို့အဲတက္ကပညာတုတ်ထဲမှာဇလန်းလေးတစ်ပုတ်ပါတယ်ပေါ့ဟိုတူတူလေးပါစဉ်းစားစရာလေးတစ်ခုအဲ့ဒီမဲ့တရားမင်းကြီးကဖရာကိုလာဖူးတယ်လာဖူးတဲ့အခါအဲ့ဒီမြတ်စွာဘုရားသတင်းသုံးတဲ့ကျောင်းတော်ဘေးနားမှာဘူဇတိလို့ခေါ်တယ်နတ်သမီးတယောက်ကိုတွေ့တယ်သူကကျောင်းသားအမြဲလာနေတယ်အဲ့ဒီနတ်သမီးသူ့နေရာမဟုတ်ဘူးမဟုတ်ပေမဲ့ဖရာကျောင်းသားမှာသူလာနေတယ်အဲ့တော့တရားမင်းကြီးလာတဲ့အခါကျတော့သူတွေ့တော့တရားမင်းကြီးကမေးတယ်ဖရာကိုဖူးချင်တယ်ဆိုတော့သူကလျှောက်တရားမင်းကြီးကိုပြောတယ်ခုချိန်ဖူးလို့မရဘူးတဲ့အချိန်မဟုတ်သေးဘူးပေါ့မြတ်စွာဘုရားတပါးတဲ့တပါးပတ်ဝင်စားပြီးကိန်းအောင်နေတယ်တပါးပတ်မှထားမှာပဲမြတ်စွာဘုရားဖူးလို့ရမယ်ခုချိန်ခုခေတ်လို့ပြောရင်တော့အနားယူနေတယ်ပေါ့နော်အနားယူနေတယ်လို့ပြောမှာအနားယူနေလို့တွေးခွင့်မရဘူးပေါ့သူကအဲ့ဒီနာနေရင်ကနေပြီးတော့အဲ့လိုပြောတာအဲ့တော့သူကဘူဇတိဆိုတဲ့ဒီနတ်သမီးကစတုမာတဲ့နတ်ဘုံကလာတာဘာဖြစ်လို့သူ့ဗိမာန်သူ့ဘုံရှိရတဲ့အတိုင်းမနေဘဲနဲ့ဖះကြောင်းတာလာနေရတယ်လဲလို့ဆိုလို့ရှိရင်သူနတ်ဘုံနတ်ပြည်ဆိုတာအလုံးကာမဂုဏ်အာယုန်တွေအသိပ်များတာလေများသွားလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖို့ခက်တယ်ကုသိုလ်စိတ်ဖြစ်ဖို့အမတန်ခက်တယ်သူကတောတပန်နဲ့မကဘူးတက္ကရာကံဖြစ်နေတာဆိုတော့လောဘတွေဒေါသတွေလည်းအလုံးနဲ့ပြီးတော့ကုသိုလ်စိတ်နဲ့ပဲနေချင်တာဒါကြောင့်မို့သူပြည့်ရနတ်ဘုံမှာမနေဘဲနဲ့လူပြည်လာပြီးတော့မြတ်စွာဘုရားအကြောင်းတော်နားမှာလာပြီးတော့နေတာဖះတရားဟောရင်လည်းသူကအဆင်နဲ့နော်နားထောင်လို့ရအောင်ဆိုပြီးအကြောင်းသွားနေတဲ့ဆက်အထိပယ်မျိုးပေါ့နော်ဆိုလူတွေသာအကြောင်းသွားနေတာမဟုတ်ဘူးနတ်တွေလည်းပဲအဲ့ဒါကုသိုလ်ရခြင်းတော့အကြောင်းသွားနေကြတယ်လို့ဒီလိုသိရတယ်အဲ့ဒါလူဘုံဟာကုသိုလ်ကောင်းမှုလုပ်ဖို့အခွင့်အရေးအမတန်မှကောင်းတယ်အခွင့်အရေးကောင်းဆုံးနေရာဖြစ်သောကြောင့်လူပုံဆိုရာခဲတယ်လို့ဒီလိုပြောတာနော်နောက်တခြားသတ္တဝါတွေနဲ့ရှင်ပြီးတော့ကြည့်မယ်ဆိုရင်လူဖြစ်တဲ့လူကအလွန်နဲတယ်ပေါ့အလွန်နဲတယ်တရိစ္ဆာန်ဥယျာဉ်တွေနဲ့နှိုင်းရှင်ပြီးတော့ကြည့်ရင်တရိစ္ဆာန်တစ်မျိုးရဲ့ဥတည်တောင်မှပဲလူဥယျာဉ်မမိသေးဘူးတရိစ္ဆာန်အမျိုးပေါင်းအများကြီးရှိတာဟုတ်အဲ့တော့တစ်ခုတည်းတောင်မမိနိုင်တာဆိုဒါလူဘဝဟာအမှန်တမ်းမှရခဲ့တယ်လို့ပဲပြောရအောင်ရခဲ့တဲ့လူဘဝကိုရလာတိုင်းလူတွေဟာလူဖြစ်ကျိုးနှက်ကြသလားဆိုမနှက်ကြဘာဖြစ်လို့လဲဆိုတန်ဖိုးမရှိတဲ့အရာတွေနဲ့ပဲအချိန်တစ်ခုဟာကုံဆုံးသွားတဲ့ရက်တွေကများတယ်ဘာဖြစ်လို့များနေတာတော့လို့ဆိုခုနလိုမတွေးမိကြဘူးပေါ့ကိုယ့်ကိုယ်ဆင်ရင်သုံးသက်ခြင်းဆိုတာကိုယ့်ကိုယ်ဆင်ရင်သုံးသက်တာမျိုးမရှိဘူးမရှိသည့်အတွက်ကြောင့်လူဆရာ gain ဆရာဆိုတော့ဘဝရဲ့ဒီလူမှုရေးတွေစီးပွားရေးတွေပေါ့ကိုယ်လောက်ရမဲ့ဒီဘဝမှာလုံးနေကြအလုပ်တွေနဲ့ပဲညောပြီးတော့တဘဝအဆုံးသတ်သွားကြတယ်လို့အဲယမယခါကုသိုလ်လုံးမိတဲ့အခါလေးရှိတဲ့အခါပဲဒါတန်ဖိုးရှိတဲ့အချိန်လေးကတွက်ကြည့်မယ်ဆိုရင်အလွန်နဲတယ်လို့ပြောကိုယ့်ကိုစဉ်းစားကြည့်ပါလိမ့်24နာရီတည်းမှာသာကုသိုလ်ရတဲ့အချိန်ကဘယ်လောက်ရှိလဲဘယ်နှမိနစ်ရှိတယ်လဲဘယ်နှစ်နာရီရှိတယ်လဲဒါစဉ်းစားကြည့်ဖို့လိုတာပေါ့နော်စဉ်းစားကြည့်မှဒီကအဖြေထွက်နိုင်တာလို့ဆိုအဖြေကမထွက်ဘူးဟုတ်တယ်လို့လို့ပဲရှိနေမှာပဲအဲ့တော့မြတ်စွာဘုရားမိန့်ထားတဲ့အတိုင်းပဲဘယ်လိုနည်းနဲ့နေ့တွေညတွေငါဟာဖြတ်ကျော်လာတယ်လဲဆိုတာကိုစဉ်းရင်စဉ်းစားပြပါတဲ့စဉ်းရင်စဉ်းစားပြခြင်းဖြင့်ကိုရရှိလာတဲ့တန်ဖိုးရှိတဲ့ဘဝကိုအလားတမဖြစ်စေဘူးတန်ဖိုးရှိရှိဖြစ်စေဟာအဲ့ဒါနဲ့ပတ်သက်ပြီးတော့ရှေးဆရာတော်ကြီးတွေကစီးပွားရေးသမားတွေစီးပွားတွက်ကြတယ်လို့ဆိုင်ရောင်းဝယ်လုပ်တဲ့လူတွေဟာဒီကနေ့ဘလောက်ဖို့ရောင်းရတယ်ဘလောက်ကအရင်ဘလောက်ကအမြတ်ဆိုတာစိတ်တွက်နေကြတာပဲလေစီးပွားရေးကြတော့အဲ့လိုပဲလုပ်ကြတာသို့တော့ကိုယ်ဘဝမှာအရေးကြီးဆုံးဖြစ်တဲ့စိတ်ပိုင်းဆိုင်ရာဓမ္မရေးရာတော့အဲ့ဒါတို့တွက်ချက်ကြီးတဲ့ပုဂ္ဂိုလ်ဟာအမှန်တမ်းကနည်းလေမတွက်ချက်ကြဘူး
အဲ့ဒါကြောင့်မို့ရှေးဆရာတော်ကြီးတွေပြောတယ်စီးပွားတို့အဲဥစ္စာတို့ပညာတို့ကုသိုလ်တို့အဲ့ဒီ၃မျိုးဟာတနည်းတာကုံတော်လို့တစ်ခုခုမှမရလိုက်ဘူးဆိုရင်အဲ့ဒီနေ့အတွက်ဝါနေဆရာကောင်းဆုံးနေပဲလို့ထင်လို့တတ်ပါတယ်နော်အဲ့တော့တစ်ခုခုရရမယ်ပစ္စည်းဥစ္စာရတယ်ဆိုရင်လည်းဒါတော်သေးတယ်ပြောဟုတ်ကုသိုလ်ရရင်အတော်ဆုံးပါ ပညာရရင်လည်းတော်သေးတယ်လို့ပြောအဲ့တော့ကုသိုလ်တို့ဥစ္စာတို့ပညာတို့ဆိုတာဒီ၃မျိုးငါမှာနေ့စဉ်နဲ့အမျှငါတဏ္ဍာမှာတန်ဖိုးရှိရှိဖြစ်လာရလာဝင်လာရလာဆိုတာစီးပွားဥစ္စာကိုဂိယုစိုက်ပြီးတော့ရှာကြတယ်လို့ပဲကိုယ့်ရဲ့စိတ်ပြေသဘောထားတွေကိုလည်းပဲပြန်ပြီးတော့စစ်ဆေးပြီးတော့ကုသိုလ်ဘက်ကနည်းနေသေးတယ်ဆိုရင်ကုသိုလ်တို့လုပ်ဖို့ပေါ့ ပညာဘက်ကအားနည်းနေသေးတယ်ဆိုရင်ပညာစီးဘူးပေါ့ဒီလိုဆိုလိုတာပေါ့စီးပွားဥစ္စာအားနည်းတယ်လို့တော့ဒီလူတွေကတော့စီးပွားရှာကြတာရတာမရတာကတော့တကန်တာပေါ့လူတိုင်းလူတိုင်းဟာစီးပွားရှာနေကြတယ်အဲ့တော့စီးပွားဥစ္စာမရှာတဲ့လူတွေရောမရှိဘူးလားဆိုရှိတယ်လေတပည့်ဆိုင်တော့ထိုင်ပြီးတော့ဘလုံးဝဲကြည့်လို့ဟောတနေ့ကုန်အချိန်ရှိုးကစားအဲ့ဒါကြတော့ဥစ္စာလည်းမရဘူးစီးပွားလည်းမရဘူးကုသိုလ်လည်းမရဘူ
ตัวนี้ด้วยลูกศิษย์โยมนั่นดอกลูกบัวดำมือสีแดงลูกบัวก็ตัวนี้ดับช่องเปลี่ยนอะไรทันเนี่ยลาดระดูเลยเออตัวนี้ช่วยโยมเนี่ยมันก็เอาหน้าที่ใจเสียบีรับช่องช่องตัวเนี่ยข้าเจ้าหน้าสมะแต่ชาวเสียคนเสียเสียเสียอยู่ยาวที่พามาหอดีบดีไม่ใช่เว้ยเนี่ยหน้าสมะพอได้กูส่งตัดมาเนี่ยเล็กจีบลาบยันตัวอะไรมีอุปสรรคบ่ ลาลุงอะไรแต่แกเขาเนี่ยเชนีสิเขาเชียร์นั่นเนี่ยเชนีเขาเชียร์ลูกบอลลูกบอลโป้ไรไปเนี่ยกูว่าไม่มีเลยอ่ะบ่บ่ซาดานเนี่ยเชนีคงตัวบีสโลชินแต่บุ้มชิโร่เลยตู้พ่อมาลูกว่าอยากอะไรลูกพี่ลุงอยากอยากอะไรลูกว่าอยากบีโร่ไปเลยต้องจะลุกจะไล่เดินลูกไปเจ้ามาไปเฮ้ยท่านจะมาลุกวันนี้โมเลงเลยอ่ะกูต้องเสียเชียวกูสาวดีอ่ะไหม ไปลูกกูดูเสพเชียงสาวดีอย่างนั้นเลยลูกสาวเชียงนั่นเนี่ยท่าไรท่าเนี่ยโน้ไรท่าเนี่ยเลี้ยงเจริญเลยคือลูกบีเสียกูอายุพิวบีดับเชียงเสียกูอายุพิวเบ้เสียกูนอริกูกูตั้งแต่นั้นแล้วเสียกูอายุพิวบีรับความเมย์น้าวเมตตาบ่าวน้าบ่าวเมย์ลูกกิสระลูกยังไงยังอะไรเบ้เมตตาบ่าวน้าบ่าวบีรับลูกเมย์เสียกูอายุพิวบีรับลูกเมย์ วิธีการเจ้ามาจีกุมยศสวยาฮอร์เรทเทมโบราณนู้ดดีเนี่ยปัตเตวิโกยศสวยาบลูที่ฮอร์ลงสุรุษีลุงอังกฤษอะไรสาวยันนี่เด็กใช่มาเลยเว้ยโบราณนู้ดดีปัวบ้าเลยเรามาอาบุลุกเจ้าลุงยาวเลยเนาะสิกาลุงถ้าเลิกกันเราเลิกเสียสิกาลุงพอชีรากันเลยตัวเสียสิกาตัวพอทุกทศนี่เนี่ยยศสวยาเจ้าเลย กำมันดังที่ไทยอันดอบีพาวิฮิลุงอังกฤษลุงนี่ลุงเลยปัวเลยไทยนี่ลุงเลยปัวไปยองนี่ลุงเลยปัวตัวนี่ลุงเลยปัวลูกกิสารีสาวยันนี่เลยใช่ไหมเลยปัวเลยตาดมีเรนเนี่ยดูนี่เลยใช่ไหมเลยไปปัวมาลูกที่รู้สึกเลยเอรุลูกปัวนี่จะเอาเช่นเมื่อสบายกูอายุยืนนี่เลยใครมาก็ต้องมาล้อมาสามเมื่อเช้าดอดาสามเมื่อเช้า มองอะไรมามาหน้าดีไม่ใช่เป็นเนี่ยสิ่งเลี้ยงอีจังบีโร่พยายามกงโนบอมาปีที่ผ่านไปคุณดูสิคลีรีเว็บเช่นนี้ถ้าเลี้ยงอายุท่านเองอะไรเลยเว็บเช่นนี้แล้วเด็กค่ะแต่ยากงโนอายุยืมแม่ต่างกงโนอายุยืมแม่ต้องมุ่งมิตรบ่าวนะบ่าวแม่ต้องมุ่งไม่จะบีโร่เสมาบีเรียบบุกุริโกกรุณาท่าแม่ รุ่นน้าป้าเลยสอบรู้ป้าแล้วเนาะเอ้เสมาบีเจ้าข้าอยู่ในลูกเลยเสมาบีเจ้าบ้าสิบอกเดี๋ยวสรุปแล้วเสมาบีเจ้าบ้าสิเสมาบีเจ้าเช่นเนี่ยมิตรบ่าวนะสุราโรชันตาเจ้าบ้าสิเสียดูข้ามาเกี่ยนเจ้าบ้าสิที่รู้มิตรบ่าวนะป้าแล้วคนอะไรรู้อ่ะมิตรเดาเทมาสุโรชินยศสอบยากะป้าบุญป้านี่ลีลีแทบไปทาราสีเลยป้าบุญป้านี่ลีลีแทบไปทาราเนี่ยมิญญาตาทุกข์ไม่เสียอะไร
ပဒဝရီချင်းချင်းဘယ်သူမှမဘူးထုတ်ခါဖြစ်အောင်မလုပ်စေမလုပ်ချင်ကြပါမလုပ်ချင်ကြပါစေလို့ဟောဒုတူနဲ့တူဒီဒုက္ခရောက်အောင်မလုပ်ပါစေနဲ့ဆိုတာလည်းမေတ္တာပဲနာပရောပရံနိကုတ်ပေတာအခြားတယောက်ကအခြားတယောက်ကိုလိမ့်လီလှိစားတော်တာမျိုးတွေလည်းမလုပ်ကြပါစေနဲ့ဒီလိုအာယုံပြုတာပေါ့နော်နာပရောပရံနိကုတ်ပေတာနာတိမင်းကြီးထကတ္တစီ နာကင်းစီဘုသူကိုမှထင်သေးမြင်သေးလည်းမဖြစ်ကြပါစေနဲ့တူတူယောက်ကိုထင်သေးတဲ့စိတ်ပေါ်သွားလို့ရှိရင်အခုသူတွေကတတိကြီးလိုက်တာတဲ့အဲ့ဒါကြောင့်မို့လို့ထင်သေးတာလည်းမဖြစ်ပါစေနဲ့နေညမေညသာဒုက္ခမေစေယတူရဲ့ဒုက္ခရောက်မှုတူကမလိုလားပါစေနဲ့ချမ်းသာကြီးပွားမှုနဲ့စိတ်ကလိုလားမှုဖြစ်ပါစေဟောတာအခုသူအတွက်လမ်းဖွင့်ပေးတဲ့အတွေးတွေပဲပေါ့မေတ္တာဘာဝနာပွားရတဲ့ဟာ ညာစီးပွားဥစ္စာနဲ့ပတ်သက်ပြီးအောင်မြင်ကြီးပွားသွားတဲ့ပုဂ္ဂိုလ်ကြတော့ချက်ထလက်တာတံပတ်တိတော့မဝိကိသံတုတဲ့ရထားတဲ့ရာထူးရထားတဲ့စီးတဲ့ဥစ္စာရထားတဲ့အခြေအနေကောင်းတွေကနေဆုံးရှုံးမသွားပါစေနဲ့လို့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေကိုအာယုံပြုပြီးတော့ဒါမူရိတာပွားတာလို့ခေါ်တယ်နော် အဲ့ဒါတွေကတကယ်မုံမြတ်တဲ့စိတ်နေသဘောထားတွေပဲမေတ္တာထားမယ်ဆုရနာထားမယ်မုရိတာပွားမယ်ဆိုအလုံးမုံမြတ်တဲ့စိတ်နေစိတ်တတ်တယ်လို့အဲ့ဒါလို့အာယုံမျိုးကြတော့ကိုယ်စိတ်ကိုတားဆီးဖို့မလိုဘူးတဲ့ဒါကြတော့မတားရဘူးမတားယုံနေမကဘူးတွန့်ပေးရမယ်အဲ့ဒီဘက်ကိုရောက်ကိုယ်စိတ်လေးကိုဆက်ခေါ်သွားရမယ်အဲ့ဒီအာယုံမျိုးအဲ့ဒီအတွေးမျိုးတွေးအောင်လေ့ကျင့်ပေးရမယ်ဟောမကောင်းတဲ့အ
မယ်ပြန်ဆွဲရမယ်တားဆီးရမယ်ပိတ်ပင်ရမယ်လို့ဒီလိုမျိုးဆောဖရားဟောလို့အဲ့လိုသာနေသွားနိုင်မယ်ဆိုလို့ရှိရင်နေ့စဉ်နေ့စဉ်ဘလိုနည်းနဲ့ငါအချိန်တွေကုန်တယ်လဲလို့နေ့စဉ်နေ့စဉ်ဆင်ញင်စဉ်းစားကြည့်မယ်ဆိုရင်အလဟတအချိန်ဖြုံးတာတွေဘယ်တော့မှမဖြစ်တော့လူအနေနဲ့အားနေပေမဲ့စိတ်အနေကကုသိုလ်ပဲကွညွတ်နေတာနော်ကုသိုလ်ပဲညံ့ဆိုကုသိုလ်ရဖို့ကအမတန်မှအရေးကြီးတယ်ပေါ့တခြားအစီဥစ္စာရတာကဒီဘဝအတွက်ပဲရှိတယ်ကုသိုလ်ရတာကျတော့ဒီဘဝအတွက်တင်မကဘူးတန်တရာအတွက်ပဲတန်တရာအတွက်ထီအောင်ရနိုင်တယ်ဒါကြောင့်မို့သစ္စာဘုရားဆုံးမတော်မူခဲ့တဲ့ဩဝါဒတရားအတိုင်းဘယ်လိုနည်းနဲ့တို့တွေချိန်ကုန်ခဲ့တယ်လဲဆိုတာကိုယ်ကိုဆန်းစစ်ကြည့်ပြီးတော့အဖြေထုတ်ဖြေထုတ်ပြီးတဲ့အခါမှာဥစ္စာပစ္စည်းဖြစ်စေကုသိုလ်ပဲဖြစ်စေပညာပဲဖြစ်စေသိစင်နေမြတ်တစ်ခုခုတော့ဘာလို့ရအောင်ကြိုးစားမယ်လို့စိတ်ထဲမှာအာယုံထားပြီးတော့ကြင်ကြံကြိုးကိုအားထုတ်နိုင်ရပါစေကုန်တည်း။အာမင်အာမင်အာမင်